ကပြင်းနှုတ်တက်တယ်ပုံစံနှခေါင်းကအဝက်လိုနှခေါင်းနဲ့အဲဒါကြောင့်ပြင်းနှုတ်လို့ခေါ်တယ်သူကထူးခြားတာဒီကောင်ကရေချိုလိတ်ဆိုပေမဲ့သူကပင်နယ်လိတ်လို့ဖြစ်နေသူကရေရဲလို့ပါနော်ဟိုလေးမိုက်ပုံစံကဒါငယ်လေးတို့ကြီးလို့ရှိရင်ပို့ပြီးတော့ချစ်စရာကောင်းဆန်းရက်ဒီကောင်ကဟိုကလာတယ်အော်စီထက်ကလာတယ်ဒီကောင်ကဘာဖြစ်ဘူးရှင်လို့ရောင်းနေတယ်ခေါင်းအမာပဲမိုက်ပုံစံအဓိကတော့ဒီကောင်ကရွက်တွေပဲစားတယ်ပေါ့နော်ဒါပေမဲ့ဒီငယ်တုံးဆိုလို့ရှိရင်သူကအသားရွယ်စားလို့ပြောတယ်ဒီကောင်ကကုန်းမြေမလို့ရေထဲမှာငါးရည်နဲ့အတူမွေးလို့ရတယ်ဒီကောင်ကပုံစံလေးကဝက်လိုအဲ့နော်ဒီကူရဲ့စတိုင်ရတော်လေးမိုက်